အရေးဆိုရလက်ထက်မှာအခြေခံလူဒန်းစားတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကလူ့အခွင့်အရေးချိုးဖောက်ခံရတာများပြားခဲ့ပြီးအစိုးရအသစ်လက်ထက်မှာတော့လူ့အခွင့်အရေးချိုးဖောက်တဲ့ဖြစ်ရပ်တွေကိုကာကွယ်တားဆီးခွင့်တွေရလာတယ်လို့ဒရိုက်တာမင်းထင်ကိုကိုကြီးကပြောပါတယ်။ဇွန်လ14ရက်နေ့ကရန်ကုန်မြို့ဝစီရရုပ်ရှင်ရုံမှာပြုလုပ်တဲ့လူ့အခွင့်အရေးနဲ့လူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်ဖွင့်ပွဲအခမ်းအနားမှာအခုလိုပြောဆိုခဲ့တာပါ။အခုလက်ရှိမှာကျတော့လူ့အခွင့်အရေးချိုးဖောက်ခါနေခဲ့ရတာကိုလူခွေမချိုးဖောက်ဖို့အတွက်တန်းတန်းတလောက်စူးစားခွင့်နေရလာတယ်။အစိုးရကလည်းဒီဟာလူခွေချိုးဖောက်နေတယ်ဆိုတော့သိလို့ရှိရင်ဒီဟာတွေဆက်ပြီးမဖြစ်အောင်တားဆီးနေတယ်။အဲ့ဒီလိုလူခွေရင်လည်းလူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်ကိုပြည်သူလူထုရဲ့စိတ်ဝင်စားမှုကြောင့်ငားချိန်မြောက်ပြတ်တနိုင်ခဲ့တာပါ။ဒါပြင်ပိတ်ကားပေါ်မှာပြတ်တသွားတဲ့အကြောင်းအရာတွေကိုပြည်သူလူထုနဲ့အတူပြန်လည်ဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်တော်ကရွေးချယ်ပွဲတော်ဆိုရွေးချယ်ပြရအောင်တည်တည်မဟုတ်ဘူးရွေးချယ်ပြပြီးလို့ရှိရင်အဲ့ဒီပင်မေကာနဲ့ကျွန်တော်တို့ဒီပရိသတ်နဲ့အာရွေးချယ်ပြသွားတယ်ရွေးချယ်ပိတ်ကားပေါ်မှာအခုချင်းချင်းပြသွားတယ်ရွေးချယ်အကြောင်းကိုအခုဆွေးနွေးကြတော့ပေါ့နော်အဲ့ဒီကျွေးတွေဆက်ရှိနေရတယ်ပါအဲ့ကျလူတွေကအာဒီမှာလာပြီးတော့ရွေးချယ်ကြည့်ရင်းနဲ့ပြောမယ်ဆိုမယ်ပြီးတော့သူတို့ပြောတာကိုနားထောင်မယ်အဲ့ဒီနေရာနဲ့ကျွန်တော်တို့ကျွန်တော်ကက်ဒစ်စပင်ကိုကျွန်တော်ချက်ထွင်တာပေါ့နော်ရွေးချယ်ပွဲတော်ကိုချက်ထွင်အဲ့ဒီလူခွင့်ရင်နဲ့လူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်ကို၄ရက်ကြာပြတ်တက်သွားမှာဖြစ်ပြီးပြတ်တက်ခဲ့တဲ့ရုပ်ရှင်တွေကိုလည်းမြန်မာနိုင်ငံရဲ့တက္ကသိုလ်18ခုအပါအဝင်နေရာဒေသ62ခုကရွာတွေဖုန်ကြီးကျောင်းတွေမှာလည်းပြတ်တက်သွားဖို့ရှိနေပါတယ်ခင်ဗျာ။